Hi အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ညနေကြိုဆိုလိုက်ပါတယ်ဒီနေ့15ရက်9လ2024နံနက်ခင်းသတင်းလိုကြီးညာပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော် Channel ထဲကိုရောက်ရှိလာသူရောက်စီတိုင်းဆက်ဆက်အားအစီအပြေကြပါစေလို့ရှေးဥစွာကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့မနေ့ကပေါ့နော်ဒီသတင်းတွေအားလုံးကိုချုပ်ပြီးပြောရမယ်ဆိုရင်ပေါ့နော်ဒီမှာစစ်ကောင်စီကတဲ့ blacklist စီးရင်တည်သူများကိုတဲ့ဖိတ်ခေါ်ခြင်းဒီနိုင်ငံရေးနဲ့စီးရေးအတွက်အမျက်ထုတ်လှုပ်ဆောင်ခြင်းဖြစ်သည်ဟု CDM များကတုံ့သက်ပါတော့အဲ့တော့ CDM တွေကိုသူတို့ပြန်ခေါ်တဲ့ကိစ္စပါတော့ဒါကနိုင်ငံရေးအမျက်ထုတ်ဖို့ဆိုတာကိုသူတို့ပြပြထားဖြစ်ပါတယ်နော်နောက်တစ်ခုကပါလဲဆိုတော့တရုတ် Community Party အစုံကြီးအစည်းအဝေးကြောင့် MNDAA ကပြစ်ခတ်တိုက်ခိုက်မှုကို၄ရက်အရာကြီးရက်စဲမီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့ဒါတော့အားလုံးလည်းသိပြီးသားဖြစ်ပါတယ် MDA က၄ရက်ပေါ့နော်ပြစ်ခတ်ရက်စဲဖို့ထုတ်ပြန်ကြေညာထားပါတယ်နော်အဲ့တော့ Mount Doshi Employer ကိုတဲ့စစ်ကောင်စီတက်ကမီးရှို့ဖြစ်စီးတယ်ပေါ့နော်ရခိုင်မှာလည်းနေတိုင်းမှာတိုက်ပွဲဖြစ်နေပါတယ်နော်ဒီမှာနောက်တစ်ခုကကျတော့အာနာသိန်း၃နှစ်အတွင်းနဲ့ရေတက်စစ်ဦးစီးချုပ်၃ဦးပြောင်းပါတယ်တဲ့စစ်ဆေးခံရသည့်ဒုဗိုလ်ချုပ်ကြီးဇွဲဝေးမြင့်နေရာတွင်နဲ့ဒုဗိုလ်ချုပ်ကြီးကိုထိန်ဝင်းကိုအစားထိုးထားပါတယ်ပေါ့နော်ဒါတော့ဒီစစ်တပ်ထက်ကအပြောင်းလဲတယ်ပေါ့နော်နောက်တစ်ခုက AR မြင့်နဲ့ချင်းတွင်းမြင့်ကြောင်းတခြားရှိ22မြို့တွင်စိုးရိမ်ရေမအထက်ဆက်လျက်ရှိပါတယ်ပေါ့နော်အဲ့တော့ဒါ RNDA 3 budget တစ်ခုဖြစ်ပါတယ်ဒီမှာတော့လာရှိုးတွေတိုက်ပွဲပြင်းထန်နေပြီစစ်ကောင်စီခလာ68ကိုတင်ပိုက်ထားလို့ပြောတဲ့အဲ့တော့စစ်ကောင်စီခလာ68ကိုတင်ပိုက်ထားနိုင်တဲ့အခြေအနေမှာရှိပါတယ်နော်နောက်တစ်ခုက MNDAA ကအလုံးစုံတင်ပိုက်ထားသည့်လောက်ကိုင်းမျိုးကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ပါတော့အဲ့တော့ဒီသူတို့ပြစ်ခတ်ရဲ့ CSA ရေတော့ပြောထားပြီပေါ့နော်၄ရက်နားမယ်လို့ပြောတယ်ဒါပေမဲ့ဒီမှာလောက်ကိုင်းမျိုးဘုံကျဲတာတွေ့ရတာပေါ့နော်အဲ့တော့သတင်းတွေကတော့အများကြီးရှိပါတယ်နော်ကျွန်တော်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီမှာစစ်တပ်ကထောက်ခံတော့တဲ့လူရှင်တော်ဒိန်းတော်နဲ့အဖွဲ့ကိုစစ်ကောင်စီကနေပြီးတော့မြေခွေများထပ်မံချပထားပြီးမြေခွေမရတော့ဟာတာဇက်ပုတ်အမျိုးသမီးတဦးကတိုက်တန်းမှုရှိဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့ဘောမတော့သူတို့မြေခွေတွေရတာပေါ့နော်မြေခွေတွေရတာမရတဲ့လူကတော့မသွားပြီးတိုက်ကြတာပေါ့အဲ့တော့ဒီမှာသူတို့ဘောမရတဲ့အကြောင်းရင်းရပါတော့အလကားသူတို့မှတာပေါ့ပေါ့နော်ဒီမှာသူတို့ဒီခွင့်ရေးတွေရလို့နော်ယာရုရခန့်တွေရလို့မြေတွေရလို့ပေါ့နော်သူတို့ဘောမနေကြတာဖြစ်ပါတယ်နော်အမဒိန်းတော်ရဲ့ပုံနဲ့ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ MNDAA ကထိုးစစ်ရဲမြေဟူကြီးညာပြီးနောက်လာရှိုးတွေနဲ့ယခုညပိုင်းလက်နက်ကြီးလက်နက်ငယ်ပြစ်ခတ်တမ်းများနဲ့တိုက်ပွဲများပြင်းထန်နေပါတယ်တဲ့အဲ့တော့ပြစ်ခတ်ရက်ဆဲမယ်လို့ပြောပြီးနောက်ပိုင်းမှာဆက်လက်ပြီးတော့ပေါ့နော်စစ်ကောင်စီကဆက်ပြစ်နေတယ်ဆိုတာတွေ့ရပါတော့စစ်ကောင်စီကလေများပြင်းဘုံကျဲပြစ်ခတ်မှုများလည်းရှိနေပါတယ်တဲ့အဲ့တော့ဒီမှာဘုံတော်မှာကျင်းနေသေးပါတော့အဲ့တော့ကိုကတ် MNDAA ရတဲ့၄ရက်ကြာထိုးစစ်ရက်မြူကြီးညာပြီးနောက်လာရှုမြို့တွင်ယခုညပိုင်းလက်နက်ကြီးလက်နက်ငယ်ပြစ်ခတ်တမ်းများနဲ့တိုက်ပွဲများပြင်းထန်နေကြောင်းဒေသခံပြည်သူများကရန်ကုန်ခေတ္တသတင်းဌာနကိုပြောဆိုထားပါတယ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်အဲ့တော့ MNDAA ကညာသူတို့ဒီတရုတ်တွင်ညှိနှိုင်းပြီးမှ၄ရက်ပြစ်ခတ်ရက်ဆဲနေတဲ့အချိန်တွင်းမှာစစ်ကောင်စီကစော်နေတာပေါ့နော်ပြန်ပြီးတော့ပြန်ပြစ်ခတ်နေတယ်ဆိုတော့တွေ့ရတာပေါ့နော်အဲ့တော့ဒီစစ်ကောင်စီကတော့လုံးဝအနာမပေးဘဲနေပေါ့နော်စတိုက်စော်ရမယ့်အခြေအနေမှာရှိပါတယ်နော်ဘာကြောင့်ရက်နာတယ်ဆိုတော့အတိအကျလေးသတင်းတွေတက်လာရင်ကျွန်တော်ထပ်ပြီးတော့တင်ပြပါမယ်နော်သတင်းတွေဘုတ်ထပ်ကြည့်လောက်နော်ရခိုင်ပြည်နယ်တန်တွဲမြို့ကိုစစ်ကောင်စီကလက်လွတ်ရမှာဆိုလို့လက်ကျန်ကျန်ရှိနေတဲ့ဓာတ်ပေါင်းစုတွေခြံကိုအင်အားဖြည့်တင်းချင်းတွေလှုပ်ဆောင်နေပေမဲ့တန်တွဲရှိခမရ966တရင်နဲ့ခလရ95တို့ကိုအာရခတက်တော် AA ကအပီးတိုင်တိုက်ခိုက်သိမ်းပိုက်ခဲ့ပြီးတဲ့နောက်အဆိုပါစခန်းတွေကထွက်ပြေးနေတဲ့တပ်ဖွဲ့ဝင်တွေမှာကစင်ကလျားထွက်ပြေးနေရတဲ့အတွက်အေကလိုင်းလံတိုက်ခိုက်နေရရှိတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇွန်လ12ရက်နေ့မှာစစ်ကောင်စီက AR အခြေစိုက်တပ်တွေကိုခေါ်ယူပြီးတန်ွဲကိုအင်အားဖြင့်စစ်ကူပို့ထားတယ်လို့သိရပါဗျ။တန်ွဲဒေသတွင်စစ်ကောင်စီရဲ့တန်ွဲခြေစိုက်တရင်တွေဖြစ်တဲ့ခမရ966ခလရ95တရင်တို့အပြင်တမတရားတည်လောက်ခံတရင်တွေဖြစ်တဲ့ခလရ235ခလရ251ခလရ252ခလရ253ခလရ254ခလရ255ခလရ256ခလရ290ခလရ258ခလရ259နဲ့ခမရ315မိထီလာတမခန့်ဥကိုလပခခမရ366မောလိုက်စကခ30ကလေးနမခအေဝီအခြေဆိုင်တရင်အချို့စစ်ကောင်စီရဲ့တန်ရွဲဒေသခံဤသူစစ်တပ်တရင်အချို့နဲ့မြန်မာ Navy Seas တပ်ဖွဲ့ဝင်တွေပါဝင်တိုက်ခိုက်နေတယ်လို့သိရပါဗျ။တရင်တပ်မအစုံနဲ့ခုခံနေပေမဲ့တန်ရွဲကကြားတလောက်ဖြစ်နေပါပြီ။စစ်ကူဖြည့်တာကလည်း AR ဘက်ကပဲဖြည့်နိုင်တော့တာ။ကျန်တဲ့လမ်းတွေကအကုန်ပိတ်ဆို့ခံထားရတယ်။စစ်တပ်ကျဲဖြည့်တဲ့တွေကလည်းပြေးနေကြတယ်လို့ရခိုင်စီရေးသတင်းရှင်းမြစ်က AR Times ကိုပြောပါဗျ။အဲ့လိုတရင်တပ်မပေါင်းစုံနဲ့စစ်ကူပို့ထားပေမဲ့စာနီတောင်ခိတ်နဲ့တန်ွဲချောင်တွင်တက်ဆွဲထားတဲ့စစ်ကောင်စီတပ်သားအချို့စခန်းစွန့်ခွာထွက်ပြေးနေတယ်လို့သိရပါဗျ။ဒါအပြင်စစ်ကောင်စီကပြည်သူတွေစစ်ရှောင်နိုင်တဲ့ဒရားနဲ့လမ်းတွေမှာမိုင်းတွေထောင်ထားခဲ့တဲ့အတွက်ပြည်သူတွေမိုင်းအနေကိုသတိပြုကြဖို့အေအေကထုတ်ပြန်ထားပါဗျ။လက်ရှိမှာတန်ွဲမြို့ကိုပြည်သူများစွန့်ခွာထွက်ပြေးကြရာ
ဒီတို့ရှိစံရာကိုင်းနှုံးခန့်ဆေးဆောင်သွားကြပြီးမြို့တွင်20ရာကိုင်းနှုံးခန့်ပိတ်မိနေတဲ့လူသိရပါတယ်။စစ်ကောင်စီကတန်တွဲမြို့ကိုစစ်ကူတွေပို့ဆောင်အင်အားဖြည့်တဲ့အပြင်မနေ့ကဇူလိုင်လ7ရက်နေ့ကစတင်ပြီးဖုန်းလိုင်းအချို့နဲ့ internet line တွေပါဖြတ်တောက်ထားတဲ့အတွက်မြို့ရင်းကျန်ရှိနေတဲ့ပြည်သူတွေနဲ့ဆက်သွယ်ပြတ်တောက်နေတယ်လို့သိရပါတယ်။ကဲဒါကရခိုင်သတင်းဖြစ်ပါနော်။ရခိုင်မှာတိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်နေပါနော်။ဒါပေမဲ့လည်းဒီရခိုင်ကဒီသူတို့တပီလုံးကိုတိမ်ဖို့တိတ်မလို့တော့ပါနော်။ ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဘန်တွင်ကနေငွေပြန်ထုတ်ဖို့ခန့်နေကြတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်တွင်းကပုဂ္ဂလိကဘန်တချို့မှာငွေထုတ်မဲ့သူတွေများနေပြီးငွေထုတ်ယူရမှာလဲလိုအပ်တဲ့ငွေပမာဏကိုထုတ်ယူလို့မရတော့ဘဲအကန့်အသတ်နဲ့ဒါထုတ်ပေးနေရလို့ဘန်စနစ်အသုံးပြုသူတွေကပြောပါတယ်။ ပုဂ္ဂလိကဘဏ်လုပ်ငန်းရှင်တချို့ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးပြီးတဲ့နောက်အခုလိုငွေထုတ်ယူမှုတွေကိုတက်ဆိုင်ရာဘဏ်တွေကကန့်တက်လာခဲ့တာပါ Special အကောက်ဘဏ်စင်းတွေကိုငွေသားထည့်သွင်းထားတဲ့ပမာဏအတိုင်းထုတ်ယူခွင့်ပြုမယ်လို့စစ်ကောင်စီလက်အောက်ကဗဟိုဘဏ်ဒုတိယဥက္ကဋ္ဌဒေါက်တာလင်းအောင်ကပြောထားပေမဲ့မြေပြင်မှာတော့ဘဏ်အပ်ငွေတွေကိုပြန်ထုတ်ဖို့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့သိရှိရပါတယ် ဒါပြင်ATM ဆက်တွေမှာပါငွေမရှိတဲ့အတွက်ငွေသားထုတ်ယူလို့မရဘူးလို့လည်းပြည်သူတချို့ထံကသိရှိရပါတယ်။ဒီသတင်းကို MPA သတင်းတော့ရှင်ချင်းကပေးပို့ထားတာပါ 2024လေးခုနှစ်အတွင်းရခိုင်ပြည်နယ်တစ်ခုလုံးကိုရခိုင်တပ်တော်ကထိန်းချုပ်နိုင်မှာဖြစ်တယ်လို့ရခိုင်နိုင်ငံရေးလေလာတုံးသက်သူဦးဖေးတန်းကတုံးသက်ထားပါတယ် ရခိုင်ဒေသအတွင်းမှာတစ်တုံညာနှစ်ခွန်စစ်စင်ရေးစတင်ခဲ့တဲ့2023ခုနှစ်နိုဝင်ဘာ23ရက်ကစလို့9လတည်းမှာပဲရခိုင်ပြည်နယ်မှာရှိတဲ့ခရိုင်9ခုကမြို့နယ်ပေါင်း9မြို့နယ်ကိုရခိုင်တပ်တော်ကထိန်းချုပ်ထားပြီးဖြစ်ပါတယ်။2023အနိုဝင်ဘာ23ရက်နေ့ကဒီအရခတ်တပ်တော်ကအကြည့်တမနှစ်ခွန်တည်းမှာပါလာတာပေါ့။ဒါတော့ဒီနေ့နဲ့ကတော့ ဒီကုစင်ခနလာလောက်ရှိပြီပေါ့ရှင်ခနလာအဲ့လောက်အတော်အတွင်းမှာမြို့ပေါင်း10မြို့ဒီသိမ်းထားနိုင်တယ်အဲနောက်မြို့တွေလည်းပေါင်းတော့တို့နောက်ပြီးတော့ဒီတန်တွဲလို့ဆိုရဲအဲမကြခင်အတော်အတွင်းမှာအဲဒီဘက်ကအသိမ့်ပိုက်လို့ရနိုင်တဲ့အနေအထားမျိုးတို့ဒီလိုရောက်နေပြီးတော့သိရတယ်ဒါတော့နောက်ကြာနေမြို့တွေကတော့စစ်တေကြမယ်အဲကြောက်ဖြူကြမယ်အန်းကြမယ်ဘွားမအောင်ပေါ့ ကွာမအောင်ပေါ့အဲကွာတို့မအောင်လို့ဆိုရတာလည်းအဲ့လိုကြီးကြီးရယ်စစ်တပ်စခန်းခိုင်မှာရှိတာမဟုတ်ဘူးဆိုတော့ဟောအဓိကကြံတဲ့မြို့၃မြို့ကတော့အားဖြစ်လိမ့်မယ်ပြီးတော့ကြောက်ကြီးစစ်တွေပေါ့အဒီမြို့တွေကြတော့စစ်ကောင်စီဘက်ကလည်းအားဆိုရင်နတ်ဘက်ကတရှိတဲ့မြို့ပေါ့စစ်တွေဆိုလည်းအဲစခန်ကြီးဆိုရယုံစိတ်ရမြို့ပေါ့မြို့တော့ပေါ့ကြောက်ကြီးဆိုရင်လည်းတရုတ်စီမံငင်းတွေအဲ့ဒါအဲ့
တဲ့အခြေအနေရှိတယ်ဒါပေမဲ့ဒီမျိုးကြီးတွေကိုတော့သူတို့ဘယ်လိုအရှင်ယူပြီးတော့တိုက်မလဲပေါ့နော်အဲ point ပါပြဆိုထားပြီးတော့ဟောဘယ်လိုဆက်လက်ပြလုပ်မလဲအင်အားရှိနေလာတဲ့အပေါ်မှာသူတို့ဘယ်လိုတိုက်မလဲပေါ့ဒီသူတွေတော့တို့တွေကထွက်ခွာဖို့သူတို့ကသတိပေးထားတာတွေရှိတယ်အဲဒါကြောင့်ကျွန်တော်တို့ထင်ပါတယ်အဲဒီ2024ခုအတွင်းမှာပဲအဲရဖိုင်းမီမှာအမျိုးအားလုံးဒီပါပြသွားနိုင်တယ်အဲဒါမှမဟုတ်အဲ့ဒီမျိုးတွေကိုလုံးဝစုပ်လို့မရအောင်အာခတ်တတ်တော့အချင်းချုပ်တော့ထားတဲ့အခြေအနေမျိုးကိုရောက်သွားနိုင်တယ်လို့ကျွန်တော်တို့ယူဆပါတယ်ကြာဟုတ်ကဲ့ဖြစ်တယ်နော်ဒါတော့ဟုတ်ကဲ့ဒါရခိုင်သတင်းလေးပဲဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ဒီချင်းပြည်နယ်ပေါ့နော်ချင်းပြည်နယ်မှာတော်လိုင်းရင်းနဲ့ပတ်သက်ပြီးတော့ဘာတွေပြောထားလဲဆိုတော့တစ်ချက်ကြည့်လအောင်နော်ဟိုဒီနေ့လုတ်တဲ့စစ်စင်ရေးတွေဖြစ်လာနိုင်မဲ့အလားအလာလောက်ရှိလဲညနံပါတ်1ကတော့ဒီအားလုံးက focus လုပ်တာတော့ကိုယ့်ရဲ့နီးနာကိုယ့်ရဲ့နေမယ်အဲ့ဒါတွေကိုအကုန်လုံးကတော့ဒီဟိုစကားစကင်းရှင်တဲ့နေမယ်လုတ်ချင်ကြတယ်အဲ့ဒါတော့ first focus လုပ်ကြမှာပဲပြီးတော့ဒုတိယအနေနဲ့အဲ့ဒီလူမျိုးလုတ်ပြီးနောက်ပိုင်းကျွန်တော်တို့မှဒီရန်သူပြီးတော့ပြလာဆိုတော့မပြီးသေးဘူးရန်သူကပြတော့ထပ်ပြီးတော့လာအောင်မလဲဆိုတော့ကျွန်တော်စောင့်နေရတယ်ရှင်းရှင်းပြောရရင်ဒီလူမျိုးကျွန်တော်လွတ်မြောက်နေမယ်လုတ်တယ်ဆိုတော့ဟာက fully liberation လုတ်နိုင်တာမဟုတ်ဘူးဆိုတော့တကယ်လို့ကျွန်တော်တို့ကဒီငင်းငင်းချမ်းချမ်းနဲ့ပျော့ပျော့ဆူဆင်းနေနေချင်ရင်ကျွန်တော်တို့ဒီဘီထွန်စုတစ်ခုလုံး system ကို change လုပ်မှာရမယ်အဲ့ဒါမျိုး system ကြီး change လုပ်ဖို့ဆိုလို့ရှိရင်
ဒီဒီအာစစ်ကောင်စီကိုကျွန်တော်ကဒီ paralyze လုပ်ဖို့ဖြစ်နိုင်တော့မပြတ်ချိန်မှဖို့ပေါ့မဖြစ်နိုင်လည်း paralyze လုပ်ပြီးတော့ကျွန်တော်လူချင်းနဲ့ဒီကံကြမ္မာတွေကိုတကယ် protect တကယ် safety ပေးတဲ့ system ကိုတည်ဆောက်နိုင်မှသာလေကျွန်တော်ကဆက်လက်ပြီးတော့စစ်ပူဆရာလည်းမလိုတော့ဘူးစစ်တိုက်ဆရာလည်းမလိုတော့ဘူးအဲ့ဒါမျိုးအခြေအနေရောက်တဲ့အထိလိုအပ်တယ်ဆိုတဲ့ဟာကအာအီယိုအားလုံးကဒီအာနားလေတော့ချင်ပါတယ်နောက်တစ်ခုကတော့ဝင်းကြီးကိုယ်တိုင်ပဲပြောခဲ့တဲ့ဒီအာ၃နှစ်အတွင်းမှာပေါ့နော်စစ်ကောင်စီအနေနဲ့လုံးဝကြဆုံးရမယ်ဆိုတာမျိုးနေထားပေါ့နော်အဲ့ဒါကဘလောက်ထိလက်တွေ့မှာအာခီးရောက်နေပြီလဲပေါ့နော်ဒါကိုအပိတ်နဲ့ပြီးချင်ပါတယ်ဗျနိုင်ငံကြီးအရာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့မှာအုပ်ချုပ်လို့ရတဲ့နေမေကနေနေလေးပဲရှိတယ်နိုင်ငံရဲ့16ရာခိုင်နှုန်းလောက်ပဲရှိတယ်ဤယုံနဲ့တော်လှန်ကြီးအာအဖွဲ့တွေက controller အချုပ်ဆက်ရာခိုင်နှုန်းရှိတယ်ကြံတဲ့ဟာကကျွန်တော် contested နှစ်ဖက်တိတ်ပွဲဖြစ်နေတဲ့နေမေဖြစ်နေပြီးတော့သူနိုင်ငံကြီးအရာလှုပ်ချင်နေတဲ့ဒီရွေးကောက်ပွဲကိုခုလည်းသူလေတံပစ်နေပြီလုံမဲ့ပိုင်းရပေါ့ဆိုတော့ဘယ်လောက်ထိသူလုံနိုင်မလဲအဲ့ဒါမှဟိုတိသာတော့ပြီထင်တယ်စီကြီးရပြောပြောသွားတယ်လေဒီအခုကတော့ဟိုသူက offensive operation လုံးဝမလုံနိုင်ပဲနဲ့ခါစစ်ပဲလုံတယ်ခါစစ်မှာတောင်မှ active defense mode နဲ့ passive ကြီးနဲ့လုံနေတာသူတွေ့ရတယ်အာစီပွဲမှာကြည့်လိုက်မယ်ဆိုရင်လည်းကြစီပွဲရကြဆုံးနိုင်ငံဖက်ကူသွားနေတဲ့ဟာကိုကျွန်တော်တို့ပြောလို့ရတော့တယ်။တန်တပန်ကြီးရကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ရုရှားမှာပါသူ့ဖိတ်မြောက်လိုင်းကိုဖိတ်တဲ့နိုင်ငံမရှိသေးဘူး။ဆိုတော့ဒီအချင်းချက်ဒီလူမျိုးဖြစ်နေတဲ့ဟာနဲ့ဘယ်လောက်ထိဆက်သွားနိုင်မလဲ။ဒီဒီထက်ကျွန်တော်တို့ပူပြီးတော့ကျွန်တော်ဖက်ကလည်းလုတ်မယ်ဟိုလုတ်နာတဲ့ခြေနေရွေးရှိရှိလာတယ်ဆိုတော့မကြတော့ဘူးလို့ပဲကျွန်တော်ကပြောချင်ပါတယ်ကျေကဲဒါတော့ချစ်ပြီနေရပါတော့ဝီဂျီဒေါက်တာရွှေခါရဲ့ပြောပြောချက်တွေဖြစ်ပါတယ်နော်ဟုတ်ကဲ့ဒီမိနစ်တင်နေတာဒီလောက်ပါမယ်နော်အဆအဆုံးချစ်ပြီတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ခင်ကြမှာကျွန်တော်နောက်ထပ်တင်ပြပုံတွေပြန်ပြီးတွေ့ကြမှာနော်